ချစ်တန်းတို့အစီအစဉ်မှလေးလိုင်းမှန်တော်တန်ရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါရရှင်။တော်တန်ရှင်များရှင်။ခရစ်တက္ကီ2014ခုနှစ်ဖေဖော်ဝါရီလ9ရက်မြန်မာတက္ကီ1395ခုနှစ်တပုတ်ရဲလ18ရက်တောက်ချာနေ့မျောလင့်ချင်းအတန်းမြန်မာအစီအစဉ်များကိုစတင်အတန်းလွှင့်နေပါရရှင်။ရှင်များခင်ဗျာညလင်းချင်းအတန်းမြန်မာအစီအစဉ်ကိုနက်နဲ့6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 6813ညညပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာ kHz 15663ညမှအတန်လွှင့်ပေးနေပါတယ်ခင်ဗျာတော်တရှိများရှင်ဒီနေ့တောက်ကြနေ့မှာထုတ်လွှင့်ပေးမယ့်အစီအစဉ်များကတော့ဒီနေ့အတွက်မင်္ဂလာမိုးမွေးနေ့ဓမ္မတည်သခြင်းလက်ဆောင်ဓမ္မကျမ်းစာနှင့်အမှန်တရားတို့ဖြစ်ပါရဲ့ရှင်တောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါရဲ့ရှင် I don't know e diamond bay I don't know e ago shin I don't know eသောတာရှင်များအတွက်မင်္ဂလာရှိသောနေ့ရက်တည့်ရဖြစ်စေဖို့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်အားဖြင့်ခေါရဘုရားသခင်ကိုမိတ်ဆက်ပေးပါရစေ။ဒီကနေ့သောတာရှင်တို့အတွက်ခွန်အားယူစရာတမန်ကျမ်းစာကတော့ဆာလံကျမ်းခန်းကြီး1အငယ်1နဲ့3ဖြစ်ပါတယ်။လောကီရှင်မြင်းတို့သည်ထကြ၍မူးမအရာရှိတို့လည်းထာဝရဘုရားနှင့်ခရစ်တော်ကိုယံမဲ့ပြုလျက်သူတို့ချီနှောင်ခြင်းကိုဖြေကြကုန်အားချီနှောင်သောကျိုးတို့ကိုပယ်ကြကုန်အံ့ဟုတင်းဖွဲ့ကြ၏တောတာရှင်များမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဖိလစ်ပိုင်နိုင်ငံရဲ့တမိုင်းကိုပြန်ကြည့်တဲ့အခါမှာခိုင်မာတဲ့ဒီမိုကရေစီစနစ်နဲ့လှုပ်ရှားမှုအပြည့်ရှိတဲ့ Republican အုပ်စုကိုတွေ့ရပါတယ်1986ခုနှစ်မှာပြည်သူပြည်သားတို့ကဖာရီနာမာကိုစ်နဲ့ကိုရာဇွန်အကွီနိုဆက်ကြားမှာဘသူ့ကိုခေါင်းဆောင်အဖြစ်ရွေးချယ်တင်မြှောက်ကြမလဲဆိုတာစိတ်လှုပ်ရှားနေပါတယ်ရွေးကောက်ပွဲကော်မရှင်ကာမီလက်ဖွဲ့ကမာကိုစ်ကိုအနိုင်ရတဲ့သူလို့ကြေညာပြီးတော့လွတ်လပ်သောရွေးကောက်ပွဲအတွက်အမျိုးသားလှုပ်ရှားရေးအဖွဲ့အကွီနိုကိုနှစ်သက်ပါတယ်တိုင်းသူပြည်သားတွေစိတ်ရှုပ်ထွေးကုန်ကြပါတယ်ဒါပေမဲ့လူရုအာနာတကူဆွမ်းအားကြောင့်ဖာရီနာမာကိုစ်ဇနီးမောင်နာဟိုင်ဝါယီကျွန်းကိုထွက်ပြေးလွတ်မြောက်ခဲ့လို့ကိုရာဇန်အကီနိုဘိတ်သိက္ခာနိုင်ငံခေါင်းဆောင်ဖြစ်လာခဲ့ပါတယ်ဒီမင်းအာနာလူပြိုင်ပွဲကြီးကအဲ့ဒီကနေမပြီးသေးပါဘူးတက်ကင်2000နဲ့တခုနှစ်မှာသမရရွေးကောက်ပွဲရှိနေပြန်ပါတယ်ယောသအက်စထရာဒါနဲ့ဂလိုရီယာအမ်ပရိုအာရိုရိုပြိုင်ပွဲဖြစ်ပါတယ်ရှေးခေတ်ပြည်များနဲ့ရစ်ပြောဟိတ်များကသူ့ရဲ့တာဝန်ကိုထမ်းဆောင်ရတော့မယ်ဆိုရင်ခေါင်းပေါ်မှာစီလောင်းပြီးတော့ဗိတ်သိက်ပေးရပါတယ်မေရှိယဆိုတဲ့စကလုံးအနဲ့အတိတ်ပဲကတော့ဗိတ်သိက်ခံလူသားတူလို့အတိတ်ပဲရပြီးတော့ခရစ်တော်ကိုယဉ်ညွန့်ပါတယ်သူငယ်တော်ယေရှုမွေးဖွားပြီးမကြပါဘူးညာနီညာနဲ့ပြည့်စုံတဲ့စာဒမနတ်ကခရင်ခွတ်တို့တပ်ဖြတ်ဖို့ကြိုးစားခဲ့ပါတော့တယ်ဒီစီဇန်ကိုစာတန်ကရှင်မင်းနေမူးမအရာရှိတွေအာဇာနည်စစ်သူရဲကောင်းတွေသာမကဘာသာရေးကောင်းဆောင်တွေနဲ့ရစ်ပျော်ဟိတ်များကိုလည်းအသုံးချခဲ့ပါတယ်ဖျားသခင်ကိုရှုတ်ချဖို့မေရှိယရဲ့အမှုတော်ကိုဟန်တားဖို့စာတန်ဟာဖြစ်နိုင်တဲ့နီးနဲ့နီးပရိရဲ့စုံစွာနဲ့တုံးဆွဲခဲ့ပါတယ်တောတာရှင်တို့ခင်ဗျာဒီနေ့မှလည်းပဲဒီပုံကံမှုကြီးဟာမျက်နှာပုံးစုတ်ကလင်ကကြင့်ညာနဲ့အနာနာတကိုးရှင်ခရင်ခွတ်တော်ကိုစန့်ကျင်ဖို့တိုက်ခိုက်ဖို့နီးမျိုးစုံရှိနေပါတယ်ဆက်သွယ်နီးပညာသိပ္ပံပညာအင်မတန်မှတိုးတက်မြင့်မားလာတဲ့အများကျွန်တော်တို့ရဲ့အမြင်အာယုံအကြအာယုံတွေဟာထုံတိုင်းသွားရကုန်ပါပြီလောကမှာအလှဆင်ဖို့ရန်အတွက်နီယွန်မီးကြောင်းကြီးတွေပကြီကားတွေခစ်ပေါ်တည်သရှင်တွေဟာခရစ်တော်အပေါ်မှာထားရှိတဲ့ကျွန်တော်တို့ရဲ့မေတ္တာနဲ့တစ္ဆာတွေကိုယော့ပါပျောက်ကွယ်သွားစေနေပါပြီတရမဏဟာသူ့ရဲ့တကိုးလက်နဲ့အမျိုးမျိုးနဲ့ကျွန်တော်တို့ကဘာကြီးကိုစုံစုံနစ်မြုပ်တော့အောင်ပြစ်ခတ်တော့မှာပါတော်တာရှင်တို့ခင်ဗျာဒါကြောင့်မို့ဒီနေ့သခရင်ခရစ်တော်ဟာကျွန်တော်ရဲ့အပြစ်ကြေးကြုံဘဝနေစာဒမန်ရဲ့ရံဆွေအမျိုးမျိုးကနေလွတ်မြောက်ဖို့ရန်အတွက်ကျွန်တော်တို့ကယ်တင်ဖို့ရန်သူ့ရဲ့စည်ရင်ထဲမှာမှတ်ထားပါတယ်ဒါလူတို့မပေးနိုင်တဲ့မေတ္တာအစစ်အမှန်လဲဖြစ်ပါတယ်ဒီနေ့သခရင်ခရစ်တော်ဟာကျွန်တော်လူသားတွေကိုကယ်ဖို့ရန်အတွက်ဗိသိက်ခံထားတဲ့ပုံကိုဖြစ်ပါတယ်စာဒမန်နဲ့တိုက်ခိုက်တဲ့အခါမှာအောင်နိုင်တဲ့သူအဖြစ်လဲကျွန်တော်သိထားပါသူ့ကိုပုံကန်တဲ့သူမှန်သမျှကိုဧကံမုတ်ချခြေမုံးပြစ်မှာပါဒါကြောင့်မို့တော်တာရှင်တို့အနေနဲ့စာရမဏတ်နဲ့ထာဝရဘုရားသခင်ဘက်မှာယက်တီဖို့ရန်အတွက်ရွေးချယ်တဲ့ခါမှာသခင်ယေရှုခရစ်ဘက်ကနေရွေးချယ်ဖို့ရန်အတွက်တော်တာရှင်တို့ကို
တိုက်တွန်းပြစေတောတာရှင်တို့မှန်သောလမ်းပေါ်မှာလက်လျှောက်နိုင်ပါစေဖခင်ကောင်းကြီးပေးပါစေအာမင်တောတာခင်သည်တော်တာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့မွေးနေ့ဓမ္မတေးလက်ဆောင်အစီအစဉ်ဖြစ်ပါတယ်ရှင်ဖေဖော်ဝါရီလ9ရက်နေ့မှ23ရက်နေ့အတွင်းမွေးနေ့ကျရောက်တဲ့မွေးနေ့ရှင်အားလုံး Happy Birthday ပါရှင်တော်တရှိများရှင်ဒီနေ့မွေးနေ့ဓမ္မတေးသချင်းလက်ဆောင်အစီအစဉ်မှာဖေဖော်ဝါရီလ9ရက်နေ့မှာ23ရက်နေ့အတွင်းမွေးနေ့ကျရောက်တဲ့တော်တရှိတွေကတော့ဖေဖော်ဝါရီလ9ရက်နေ့မှာမွေးနေ့ကျရောက်တဲ့သူကရေစကြိုမြို့နယ်ထန်းတို့ရွာမှာဦးလာတိုးကရင်ပြည်နယ်တကျဲရွာမှာဦးစောတင်ဆိုးဖေဖော်ဝါရီလ9ရက်နေ့မှာမွေးနေ့ကျရောက်တဲ့သူကရန်ကုန်မြို့နှစ်လမ်းမှာဒေါ်မင်းနုဖေဖော်ဝါရီလ10ရက်နေ့မှာမွေးနေ့ကျရောက်တဲ့သူကညောင်တုံးမြို့နယ်ပေါက်ကုန်းရွာမှာဆရာစောအေးထွေးဖေဖော်ဝါရီလ17ရက်နေ့မှာမွေးနေ့ကျရောက်တဲ့သူကကရင်ပြည်နယ်ထီးဖိုးတန်ကျေးရွာမှာဆရာချဖိုးဝါဖေဖော်ဝါရီလ12ရက်နေ့မှာမွေးနေ့ကျရောက်တဲ့သူကရေစကြိုမြို့နယ်ရေခဲတောင်ရွာမှာမှတ်လထေးကြည်ခေါ်မိမိလွင်တို့ဖြစ်ပါတယ်ရှင်မွေးနေ့ကျရောက်တဲ့မွေးနေ့ရှင်များဒီကနေ့မွေးနေ့ချိန်ကစပြီးနောင်လာမယ့်မွေးနေ့ရက်ပေါင်းများစွာကိုကျဲမချမ်းသာပျော်ရွှင်စွာဖြတ်သန်းနိုင်ကြပါစေ။နောင်လာမယ့်အသက်တာမှာလည်းစိတ်ချမ်းသာခြင်း၊ကိုယ်ကျဲမခြင်းနဲ့ပြည့်စုံပြီးလူဉ္စနများပြည့်ဝနိုင်ကြပါစေခင်ဗျာ။မွေးနေ့ချင်းကရောက်ရှိလို့လားဒီလိုချင်းကမှပေါင်ဖို့များနဲ့မြူပျော်ချီနူးစွာနေမြဖေဖော်ဝါရီလ9ရက်နေ့မှ23ရက်နေ့အတွင်းမွေးနေ့ကျရောက်တဲ့မွေးနေ့ရှင်များအတွင်းမွေးနေ့ဓမ္မတေးသချင်းလက်ဆောင်ကဏ္ဍကနေစီတူလွင်ရဲ့ကြီးမြတ်လာသောဆိုတဲ့ဓမ္မသချင်းကိုမွေးနေ့သချင်းလက်ဆောင်အဖြစ်ဖွင့်ပေးလိုက်မယ်နော Oh, oh, oh.
တော်ရှင်များခင်ဗျာဝင်းနေတချင်းလက်ဆောင်အစီအစဉ်ကိုအပတ်စဉ်တောက်ကြနေတိုင်းမှာထုတ်လွှင့်ပေးနေပါတယ်ခင်ဗျာဒီအစီအစဉ်မှာဝင်းနေတချင်းတောင်းဆိုခြင်းနဲ့ဆိုရင်တော့ AWR မြွန်လင်းချင်းအတန်းစရိုက်တက်တာအမှတ်989ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့လိမ့်မှုပြီးစာရေးဆက်သွယ်တောင်းဆိုနိုင်ကြပါတယ်ခင်ဗျာဝင်းနေချင်းကရောက်ရှိလို့လာဒီလိုချင်းကမှAWR မြန်မာမျော်လင့်ခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖျင်အမှုတော်အတွက်ဆက်ကတီးဆိုရေးဆက်တီးကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးအစီအစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်အစီအစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်။ထာဝရဘုရားရှင်ကနေတင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုစင်ဆက်မပြတ်တွန်းလောင်းချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါရခင်ဗျာ။AWR မျော်လင့်ချင်းအတန်သောတာရှင်များခင်ဗျာမျော်လင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3933018လိုင်းခွဲနံပါတ်119တို့ဆက်သွယ်နိုင်ပါတယ်ခင်ဗျာသောတာရှင်များရှင်ဒီအစီအစဉ်မှာနောက်ဆုံးထုတ်လွှင့်မယ့်အစီအစဉ်ကတော့တမချန်းစာနဲ့အမှန်တရားဖြစ်ပါတယ်မာကျန်းစာနဲ့အမှန်တရားတုံ့ပြန်ချက်တရားဟောချက်အစီအစဉ်ကို AWR မျော်လင့်ခြင်းအတန်မှဆရာဦးလာမျိုးဝင်းကအစီအစဉ်တင်ဆက်ခြင်းဖြစ်ပါတယ်။သောတာရှင်များမင်္ဂလာပါခင်ဗျာ။ဒီနေ့ဟောကြားတင်ဆက်မယ့်ခေါင်းစဉ်ကတော့ကဘာမိလောင်သောအခါဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်။အကြောင်းအရာကတော့ငရဲအကြောင်းကိုဆွေးနွေးမှာဖြစ်ပါတယ်။ငရဲလို့ပြောတဲ့အခါမှာဆိုးသွမ်းတဲ့သူမကောင်းတဲ့သူတွေကိုအပြစ်ပေးတဲ့အကြောင်းအရာဖြစ်ပါတယ်။ဒီအကြောင်းအရာမှာရှုထောင့်နှစ်ခုတွေ့ရပါတယ်။တချို့ကအဒူးစိတ်မပြုတဲ့သူမကောင်းမှုပြုတဲ့သူတွေဟာအပြစ်ဒဏ်ပေးစရာပေးခြင်းမခံရပါဘူး။ဒါတချို့ကြတော့လေအဒီလူတွေကိုအဆုံးမရှိအောင်ထာဝရအပြစ်ဒဏ်ပေးခံရလိမ့်မယ်လို့ယူဆကြပါတယ်။အဲဒါကတော့တမန်ကျမ်းစာမှာတွင်တင်ထားတဲ့အတိုင်းမဟုတ်ပါဘူး။ဒီလိုတွင်တင်ချက်မျိုးကတော့ကျွန်တော်တို့မကောင်းသောအမှုနဲ့လူဆိုးတွေရဲ့တွင်တင်ချက်မိစ္ဆာဒိဋ္ဌိအယူတွေအသင်းတော်တွေကိုရောက်လာလို့ဒီလိုအတွေးခေါ်မျိုးတွေပေါ်လာတာဖြစ်ပါတယ်မိစ္ဆာဒိဋ္ဌိအယူဝါဒလက်ခံတဲ့သူတွေကနှစ်ပေါင်းတစ်ထောင်ဟာလူဆိုးတွေအတွက်ထာဝရညှဉ်းပန်းနှိပ်စက်ခြင်းခံရမယ့်အချိန်ဖြစ်တယ်လို့ယုံကြည်ကြပါတယ်ဒီလိုတွင်တင်ချက်မျိုးတွေရှိနေတဲ့အထက်ကနေဖရာသခင်ကိုကျေးဇူးတင်ရမှာတော့မှန်သောတရားတော်ကိုကျွန်တော်တို့ကဘာကြီးကိုပြန်လဲပေးပို့ထားတဲ့အချက်ဖြစ်ပါတယ်ဒီချက်ကိုဟောပြောဖို့ဒါဧဝံဂေလိသတင်းစကားတစ်ပိုင်းအပါအဝင်ဖြစ်ပါတယ်ဗြဟ္မာကျမ်း24အငယ်6မှာမြေကြီးပေါ်မှာနေသောသူအပေါင်းတို့အားခေါ်ပြောရမည်ဒါချစ်ချင်းမြတ်တာနဲ့မနိုင်ရှင်နိုင်လောက်တဲ့အချက်ဖြစ်ပါတယ်ဒီငရဲနဲ့ပတ်သက်လို့စကားလေးလုံးနဲ့တုံတုံထားတာတွေ့ရပါတယ်ဟေဘဲဘာသာနဲ့တလုံးဂရိဘာသာနဲ့သုံးလုံးဖြစ်ပါတယ်အင်္ဂလိပ်လိုပြန်ဆိုတဲ့အခါမှာတော့ hell ငရဲလို့ခေါ်ပါတယ်ဟေဘဲအဓိပ္ပာယ်စကားလုံး show ကတော့တည်ခြင်းဖြစ်ပါတယ်ဂရိအဓိပ္ပာယ်စကားလုံး hates ကတော့တည်ခြင်းနောက် gehenna ဂရိလိုပါပဲမီးလောင်ကျွမ်းတဲ့နေရာတာဒရစ်ဂရီလိုမောင်မိုက်ချင်းတို့အတိုးချုပ်ပြောရလို့ရှင်တော့တမားကျန်းစာတော့ကဒီငရဲကိုမီးလောင်ရအရညင်မနှိမ့်ဆက်ရအရလို့ခေါ်ထားတာတွေ့ရပါတယ်တောတာရှင်များခင်ဗျာတကယ်လို့လူတယောက်သေသွားပြီဆိုရင်ဘယ်ရက်ကိုရောက်သွားသလဲယောဘဝတ္ထုခန်းကြီး30အငယ်23မှာတော့သေခြင်းသို့၎င်းအသက်ရှင်သောလူခတ်သိမ်းတို့အဖို့စီရင်သောနေရာသို့၎င်းအကျွန်ုပ်ကိုပို့ဆောင်တော်မူမည်ဟုအကျွန်ုပ်သိ၏လို့ယောဘဒီလိုဆိုပါတယ်ဒါကြောင့်ဝယ်အခန်းကြီး18အငယ်23မှာသူပြောတဲ့အချက်ကတင်းကျိုင်းသည်ငါနေရာဖြစ်သည်ကိုငါမျော်လင့်၏ငါအိယာသည်မောင်မိုက်၌ခင်းလျက်ရှိ၏လို့သူဖော်ပြပါတယ်။ကဲသူပြောဖော်ပြချက်ကတော့အင်မတန်မှရှင်းပါတယ်။လူအလုံးဟာတည်တဲ့အခါမှာတင်းကျိုင်းကိုတွားရမယ်။သ
တော့ဒီတင်းကြီးမှာနေရမယ့်အချိန်ကတော့အသက်ရှင်ပြန်ထမြောက်တဲ့နေ့အထိအောင်ဒါသူတို့တင်းကြီးမှာရှိနေမယ်ဆိုတာတွေ့ရပါတယ်ဆိုတော့ဒါကြောင့်တည်ဆုံးသွားတဲ့သူဟာဘယ်တော့အခါမှအသက်ပြန်ရှင်ရအောင်မလဲတမန်ကျမ်းစာမှာဖော်ပြချက်ကတော့သခင်ဖျားသည်ကြွေးကြော်ခြင်းကောင်းငင်တမန်မင်းအတန်ပေးခြင်းဖျားသခင်တပိုးတော်ကိုမှုတ်ချင်းနေတကွကောင်းငင်ဘုံမှာကိုတော်ဆင်းသက်တော်မူ၍ခရစ်တော်၌သေလွန်သောသူတို့သည်အူးထမြောက်ကြလိမ့်မည်ဒါတော့တက်တာလုံးဒီဩဝါဒစာပထမဆုံးအခန်းကြီး၄အငယ်၁၆မှာဖော်ပြထားချက်ပါနောက်တစ်ခါဗျာဒိတ်ချံအခန်းကြီး၂၀အငယ်၅မှာကတော့ကျွင်းသောလူတွေတို့သည်အနှစ်တထောင်မကုန်မီအသက်မရှင်ရကြဆိုတော့သခင်ယေရှုခရစ်ဒုတိယအကြိမ်ကြွလာတဲ့ခါမှာဖြောက်မှတ်သောသူတို့ဟာအသက်တစ်ဖန်ပြန်ရှင်ရပါလိမ့်ဦးမယ်သခင်ယေရှုခရစ်ဒုတိယအကြိမ်ကြွလာတဲ့ခါမှာဒါမှမဟုတ်နှစ်ပေါင်းတထောင်အစုံမှာတော့ဆိုးရုပ်တဲ့သူများကတော့အသက်ရှင်ရလိမ့်မယ်လို့ဖော်ပြထားတာတွေ့ရပါတယ်ဒါကြောင့်မို့ဆိုးရုပ်တဲ့မိုက်မဲတဲ့သူတွေဘလို့ဖြစ်ကြမလဲဗျာဒိတ်ချံအခန်းကြီး20အငယ်9မှာကတော့ထိုအခါဖျားသခင်အထံတော်ကောင်းကင်မှမီးကျ၍သူတို့ကိုမျိုးလေ၏တဲ့ကျမ်းစာမှာဖော်ပြချက်အင်မတန်မှရှင်းပါတယ်ကောင်းကင်ကနေမီးကျလို့ဒီမြေကြီးပေါ်မှာရှိတဲ့လူဆိုးတွေကိုမျိုးပလိုက်မယ်ဖျက်ဆီးပလိုက်မယ်အပြစ်သားများနဲ့အပြစ်ကိုလုံးလုံးဖျက်ဆီးပလိုက်တဲ့အကြောင်းရင်းဒီကဘာကြီးဟာမီးလောင်ပြင်တမုတ်တရားကြီးလိုပဲဖြစ်စေတော်မူမယ်ဆိုတာဖော်ပြထားပါတယ်ဆိုတော့ဖျားသခင်ကဒီကဘာကြီးကိုဒီအပြစ်သားတွေကိုဘလောက်ကြာကြာမီးလောင်ဖျက်ဆီးပလက်မလဲအချိန်ဘလောက်ကြာမလဲဆိုတာတော့မဖော်ပြပါဘူးဒါပေမဲ့အပြစ်ဒဏ်စီရင်ချက်ကအဆုံးမရှိဖြစ်လိမ့်မယ်မဟုတ်ကြောင်းတော့ဒါရှင်းရှင်းလင်းလင်းသိနိုင်ပါတယ်ဆိုတော့ကျွန်တော်တမန်ကျမ်းစာမှာပြန်ကြည့်အောင်မာလခိအနာဂတ်ကျမ်းအခန်းကြီး၄အငယ်၁နဲ့၃မှာကတော့မီးပေါ်၌မီးလောင်တကယ်သို့လောင်သောနေ့ရက်ကာလသည်ရောက်လိမ့်မည်မာနကြီးသောသူနှင့်ဒူးဆိုင်ကိုပြုသောသူအပေါင်းတို့သည်အမိုက်ချောက်ဖြစ်ကြလိမ့်မည်သူတို့အရင်ဖျားမြမကြံကျွင်းစေခြင်းကထိုနေ့ရက်သည်လောင်ကျွမ်းလိမ့်မည်ဟုကောင်းငင်ဘုရားရှင်ထာဝရဘုရားမိန့်တော်မူ၏မတရားသောသူတို့သည်လည်းနင်းကြလိမ့်မည်ထိုသို့ငါစီရင်သောနေ့ရက်၌သူတို့သည်တင်တို့ဖဝါအောက်၌မြေမုန့်ကဲ့သို့ဖြစ်ကြလိမ့်မည်ဟုကောင်းငင်ဘုရားရှင်ထာဝရဘုရားမိန့်တော်မူ၏တခါစာလံကျမ်းအခန်းကြီး38အငယ်30မှာခဏကြာပြီးမှမတရားသောသူသည်မရှိရသူ၏နေရာကိုစိစိရှာ၍မတွေ့ရလို့ဆိုပါတယ်စာရမဏေအတွက်ရေးထားတဲ့အချက်ကတော့ရေစီကြီးအခန်းကြီး28အငယ်18မှာတင့်ကိုမြင်သောသူအပေါင်းတို့ရှိမှတင့်၏ပြာကိုမြေပေါ်သို့ငါချထားမည်အပြစ်သားများဆိုးသွားတဲ့သူများမိလောင်ဖျက်ဆီးခြင်းခံရမယ်ဆိုတာတွေ့ရပါတယ်အဲသူတို့ကတော့ထာဝရကာလပတ်လုံးမီးလောင်နေမှာမဟုတ်တော့ဘဲနဲ့သူတို့ဟာပြာကဲ့သို့ဖြစ်သွားတဲ့အခါမီးငိမ့်သွားရမှာပေါ့ဘာမှမရှိတော့တဲ့အထိတိုင်အောင်တော့ဖျက်ဆီးခြင်းခံရမယ်ဆိုတာတွေ့ရပါတယ်ရှမာကုခရစ်ဝင်ခန်းကြီး9အငယ်43မှာပိုးမသေးမီးမငိမ့်ရငရဲမီးတဲ့သို့မျက်စိနှစ်ဖက်စုံနဲ့ချခြင်းကိုခံရသည်မဿဲခန်းကြီး25အငယ်47မှာလဲထာဝရငရဲမီးရှမာသက်ခရစ်ဝင်ခန်းကြီး25အငယ်46မှာထာဝရအပြစ်ဒဏ်ဆိုတော့ထာဝရစကားသုံးထားတယ်ဆိုတော့လုံးဝမကုံနိုင်တဲ့အခြေအနေမျိုးကိုဆိုလိုတာတော့မဟုတ်ပါဘူးဒီဧဝံဂေလိသတင်းစကားအရဒီမိဟာတော့ဘယ်သူမှမငြိမ့်နိုင်ပါဘူးဒီမိဟာထာဝရရှင်ဖြစ်တဲ့မိပါရှေ့လာမယ့်အနာဂတ်ကာလငရဲမိလောင်ခြင်းဟာအပြစ်အခအတွက်တည်ခြင်းဒါမှမဟုတ်ဒုတိယတည်ခြင်းစုကိုပေးတဲ့အချိန်မှာဖြစ်ပါလိမ့်မယ်ဒီတည်ခြင်းကဆလို့နောက်တစ်ဖန်အသက်ရှင်ဖို့ထမြောက်ခြင်းမရှိတော့ပါဘူးလူဆိုးတွေလုံလုံလဲလဲဖြက်စီးခြင်းခံရပြီးတဲ့နောက်မှာမီးများထွက်လာတဲ့နေရာကနေနွေးစရာဖို့မီးတခဲမြလုံစရာဖို့မီးအဖြစ်မြမကြံရည်ရလို့ဟေရှာအခန်းကြီး49အငယ်74ကဆိုထားတဲ့အတွက်ကြောင့်ပါ။ဒါဒီနေရာမှာတောတာရှင်နေနဲ့ဖျားသခင်ရဲ့ကရုဏာကိုမမြင်နိုင်ဘူးမို့လား။သူဟာအပြစ်ကိုမုန်းတယ်။သူ့ရာတွင်အပြစ်သားကိုချစ်ပါတယ်။အစိုးနဲ့ကောင်းကြားမှာကြီးစွာတဲ့တိုက်မှုကိုပြီးဆုံးသွားတဲ့အခါမှာဖျားသခင်ကအပြစ်ကိုတွေ့နိုင်တဲ့နေရာမှာဖျက်ဆီးပစ်လိုက်ပါတယ်။နောင်တမရတဲ့အပြစ်သားတော့ဖျက်ဆီးရမှာပါပဲ။ဒီလိုအပြစ်ပြုလုပ်တဲ့သူတွေကိုထုတ်ဖယ်ပြရမှာပါပဲ။ဒါပေမဲ့ဖျားသခင်ကသူတို့ကိုဒီအပြစ်ထဲကနေထွက်လာဖို့ရောဖျားသခင်အခုချိန်မှာအလိုရှိပါတယ်။တော်ဒါရှင်တို့ခင်ဗျာ။လွန်ခဲ့တဲ့နှစ်များစွာကအမေရိကန်နိုင်ငံမှာအပြစ်ဒဏ်ဘေးခံရတဲ့လူတယောက်လျှက်စစ်ကလက်ထိုင်ပေါ်မှာသူအသေးခံဖို့ရန်အတွက်ထောင်ထဲမှာရှိတဲ့လူသေးအိတ်ခန်းထဲကိုဝင်သွားရပါတယ်။လျက်စင်းနဲ့သူ့ရဲ့ခန္ဓာကိုကျိုးနေတဲ့ချီနှောင်ပြီးတဲ့အခါသူ့ရဲ့လက်ထောက်ဖြစ်တဲ့သူကသူ့ရဲ့မျက်နှာကိုကြည့်လိုက်တဲ့အခါ
ငယ်စဉ်တုန်းကမိတ်ဆွေတငယ်ချင်းတယောက်ဖြစ်နေကြောင်းမှသိလိုက်တဲ့အကြောင်းအထိတ်တလန့်အတန်နဲ့မင်းဘယ်လိုလုပ်ဒီနေရာကိုရောက်နေရတာလဲလို့ပြောလိုက်ပါဒါနဲ့စောစောကရာဇဝတ်သားသူ့အသက်တာမှာမှားယွင်းတဲ့အရာတွေကိုသူလုံမိခဲ့တယ်အပြစ်တွေကိုပြုလုံမိခဲ့တယ်ဆိုတဲ့အကြောင်းသူပြန်ပြောအဲ့ဒီခါမှာတာဝန်ကြတဲ့လက်ထောက်ပုဂ္ဂိုလ်ကရက်စစ်ခလုတ်ကိုနှိပ်ဖို့ရန်အတွက်ဝန်လေးနေခဲ့ပါတယ်ငယ်တုန်းကအင်မတန်မှခင်ခဲ့ရတဲ့တငယ်ချင်းလဲဖြစ်နေပြန်ပြီတာဝန်အရလှုပ်တာလှုပ်ရမယ်စိတ်မကောင်းပါဘူးကွာလို့ပြောမိပါတယ်အဲ့ဒီခါမှာရာဇဝတ်သားမိတ်ဆွေကကိစ္စမရှိဘူးတငယ်ချင်းဒါမင်းရဲ့တာဝန်မင်းလှုပ်ရမှာပါငါကအပြစ်သားပါငါရဲ့အသက်တာမှာဆိုးရွားတဲ့အသက်တာတွေဖြစ်ခဲ့တယ်အခုငါပြန်ပြီးအခပေးရမှာပဲအစအဖြစ်ပြန်ပြောပါတယ်ဒီရာဇဝတ်သားတော့သူတေဖို့ရန်အတွက်သူပြင်ဆင်မှုပြည့်စုံနေပါပြီအဲ့ဒီခါမှာတာဝန်ကြတဲ့ပုဂ္ဂိုလ်ကဇောချွေးတွေပြန်လာပြီးတော့သူ့ရဲ့နှုတ်ကနေဖျားသခင်တင့်ကိုကောင်းကြီးပေးပါစေဆိုပြီးတော့ပဲမိခလုတ်ကိုဆွဲလိုက်ရင်းကပဲသူပဲမိမျောလဲကျသွားပါတော့တယ်ချစ်တော်တော်ရရှင်များခင်ဗျာဖျားသခင်ဟာဖျက်စီးခြင်းကိုနှစ်သက်တာမဟုတ်ပါဘူးပေတုဩဝါဒစာဒုတိယဆောင်ခန်းကြီး3အငယ်9မှာငါတို့သည်အဘယ်သူမျှမပြက်စီးပဲရှိသမျှတို့သည်နောင်တရစေခြင်းကအလိုတော်ရှိ၍ငါတို့ကိုတီးခံတော်မူ၏ဒါပေမဲ့အပြစ်မှနှင့်မွန်းနေတဲ့သူတွေဖျားသခင်ရဲ့ချစ်ချင်းမြတ်တာကိုညင်းပယ်တဲ့သူတွေအတွက်တော့ဒီဆေးတစ်ခုပဲရှိပါတယ်ဒီဆေးကတည်ခြင်းပါဖျားသခင်ကတော့ဖြစ်နိုင်လို့ရှိရင်အလင်းအမြန်နောင်တရစေခြင်းပါတယ်တော်တော်ရှင်များခင်ဗျာအမှုကိစ္စအလုံးပြည်စည်းသွားတဲ့အခါမှာဖျားသခင်ကဒီကဘာကြီးကိုတဖန်ပြန်လဲဖန်တီးပါလိမ့်မယ်လှပတဲ့ဧရင်ဥယျာဉ်ကြီးကိုပြန်ယူဆောင်လာပါလိမ့်မယ်ရှမသက်ခရွင့်ခန်းကြီးငါအငယ်9မှာစိတ်နှလုံးနူးညံ့တိမ်မွေသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ပြည်တော်ကိုအမွေခံရကြလက်တံတော်ရရှင်တို့ပန်းနိုင်ရောက်ဖို့အတွက်ကြိုတင်ပြင်ဆင်ပြုလုပ်ထားပါလိမ့်မယ်အောင်မြင်သောသူသည်ဤအရာတို့ကိုအမွေခံရလိမ့်မည်ငါသည်တင်းဖျားဖြစ်မည်သူသည်လည်းငါဤသားဖြစ်လိမ့်မည်လို့ဗျာဒိယံခန်းကြီး21အငယ်9မှာဖော်ပြထားပါတယ်ဒါကြောင့်မို့တော်ရရှင်အနေနဲ့သခင်ယေရှုခရစ်တော်ထံသို့အခုချက်ချင်းဖျားသခင်ဂရုတော်ကိုလက်ခံလို့စိတ်လုံးလုံးမှအမှန်တကယ်ယုံကြည်လိုက်မယ်ဆိုလို့ရှင်တော့မေရဲဆိုတဲ့ထာဝရတည်ခြင်းနဲ့လွတ်ကင်းပါလိမ့်မယ်။ဒီအတွက်ဘုရားခင်တင့်ကိုကောင်းချီးပေးပါစေ။အာမင်ချင်းအတံမှထုတ်လင်းပေးနေတဲ့ချင်းဘာသာအစီအစဉ်ကိုညပိုင်း၈နာရီခွဲမှ၉နာရီအထိ16မီတာကီလိုဟတ်တင်9003ညပိုးကင်ဘာသာအစီအစဉ်ကိုညပိုင်း၉နာရီမှ၉နာရီခွဲအထိ16မီတာကီလိုဟတ်15153ညစကောကင်ဘာသာအစီအစဉ်ကိုနက်နက်9နာရီမှ9နာရီခွဲအထိ31မီတာကီလိုဟတ်6813ညညပိုင်း၉နာရီခွဲမှ10နာရီအထိ25မီတာကီလိုဟတ်13.39ကချင်ဘာသာအစီအစဉ်ကိုညပိုင်း9နာရီခွဲမှ8နာရီအထိ16မီတာကီလိုဟတ်15603ညမွန်ဘာသာအစီအစဉ်ကိုညပိုင်း6နာရီခွဲမှ9နာရီအထိ19မီတာကီလိုဟတ်15433ညရှမ်းဘာသာအစီအစဉ်ကိုညပိုင်း6နာရီမှ6နာရီခွဲအထိ19မီတာကီလိုဟတ်15635မှာတန်လွင့်ပေးမှာဖြစ်ပါတယ်ရှင်တော်တရှိမိတ်ဆွေများရှင် AWR မျိုးလင့်ချင်းအတံမှအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတံစာတိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်။အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိမ့်စာကတော့ www.awrmyanmar.org ဖြစ်ပါတယ်ရှင်။သောတာရှင်များရှင်။ဓာရီတော်အသံစာပြီးစာဥထာဏကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာဥသင်တန်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များ
တင်နစ်တင်ကျမ်းမာရေးစာပေးစာအုပ်တင်နဲ့ရှာဖွေတွေ့ရှိခြင်းလဲညွန်စာပေးစာအုပ်တင်နဲ့ကျမ်းမာခြင်းနဲ့တက်ရှိခြင်းတင်ငန်းစာတဘာဝဆရာဝန်ရှိဦးစာပေးစာအုပ်တင်နဲ့တို့ဖြစ်ပါတယ်ရှင်တင်နဲ့အားလုံးဟာအခမဲ့တင်နဲ့တွေဖြစ်ပါတယ်ဓာတိတော်အတန်းစာပေးစာအုပ်ဌာနသို့ဆက်သွယ်လိုပါကဓာတိတော်အတန်းစာပေးစာယူဌာနစာတိုက်တက်တာမှ681ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာတော်တရှိများရှင်ညွန်လင်းချင်းအသားမြန်မာအစီအစဉ်ကိုနာနဲ့6နာရီခွဲမှ9နာရီအထိ31မီတာကီလိုဟတ်6813ညညပိုင်း9နာရီမှ9နာရီခွဲအထိ16မီတာကီလိုဟတ်15663ညမှအသံလွှင့်ပေးနေပါတယ်ရှင် AWR ညွန်လင်းချင်းအသားခရစ်တော်ကိုညွန်လင့်တော်တတ္တမနေ့အသင်းတော်KSDA အာကခွန်မအတန်လွင့်ခဲ့ခြင်းဖြစ်ပါလေရှင် AWR မြွန်လင်းချင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ